ဒီစားတဲ့ခေါင်းဆောင်ကြီးများလူတွေတော်ကြီးများမင်္ဂလာပါလို့ခေါ်ဆက်ပါတယ်ကျွန်တော်တို့ဘာသာရေးဆိုင်ရာလွတ်လပ်ခွင့်နဲ့ပတ်သက်ပြီးတော့လူပေါင်း40ကျော်လူတွေတော်ကြီးများ40ကျော်တက်ရောက်ပြီးတော့တက်ရောက်လာတဲ့ပုဂ္ဂိုလ်တွေထဲမှာမြေပြန့်ကချင်းတွေတော်မွားချင်းတွေမြောက်ကချင်းတွေအနောက်ကချင်းတွေနိုင်ငံတကာချင်းတွေပါဝင်ပါတယ်အထွာပေါင်းစုံဘိုင်းကနပေါင်းစုံကပါဝင်ပါတယ်အဲ့ဒီနေရာကြာဆွေးနွေးတဲ့ထဲမှာကျွန်တော်တို့အဲ့ဒီလွတ်လပ်စွာတွေ့ခေါ်ခွင့်ဥပယုံကြည်ခွင့်နဲ့ပတ်သက်ပြီးတော့နိုင်ငံတကာစာချုပ်စာတမ်းများကုလသမဂ္ဂဒီစာတမ်းအပြည်ပြည်ဆိုင်ရာလူ့အခွင့်အရေးစာတမ်းလွတ်လပ်စွာတွေ့ခေါ်ခွင့်ဥပယုံကြည်ခွင့်နဲ့ပတ်သက်ပြီးတော့နိုင်ငံတကာစာချုပ်စာတမ်းများကိုလေ့လာသုံးသပ်ပါတယ်အဲ့ဒီအချက်တွေကိုအခြေခံပြီးတော့ကျွန်တော်တို့ပြည်ထောင်စုမြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့လက်ရှိပကတိအခြေအနေတွေကိုလည်းကျွန်တော်တို့သုံးသပ်ဆန်းစစ်ပါတယ်နောက်ပြီးတော့ကျွန်တော်တို့ချင်းပြည်သူတွေရဲ့လက်ရှိပကတိအခြေအနေတွေကိုလည်းလေ့လာသုံးသပ်ဆန်းစစ်ကြည့်ပါတယ်အဲ့ဒီမှာကျွန်တော်တို့တယောက်နဲ့တယောက်ယူတာဖွင့်လင်းစွာတယောက်နဲ့တယောက်အပြန်အလှန်လေးစားမှုအပြည့်နဲ့ပွင့်လေးကျွန်တော်တို့မြင်ရကြဆွေးနွေးတဲ့အခါမှာကျွန်တော်တို့ဆွေးနွေးတဲ့ကုသလေးတော်ကြီးများအချင်းချင်းအတွင်းပူပြီးတော့ယုံကြည်စိတ်ချမှုအပြန်အလှန်လေးစားမှုပူပြီးတော့ချင်းမျိုးသားကြီးမှာစီလုံးမြင့်မှုတွေပူပြီးတော့ခိုင်မာလာတယ်လို့လည်းကျွန်တော်တို့ယုံကြည်ပါတယ်တယောက်နဲ့တယောက်ရင်းနှီးမှုလည်းထူပွားတယ်လို့ကျွန်တော်တို့ယုံကြည်ပါတယ်အဲ့ဒီမှာကျွန်တော်တို့အကြံအစုပြုချက်နှစ်ခုထွက်လာပါတယ်နှစ်ခုဆိုတာကဏ္ဍနှစ်ခုခွဲထားတယ်အစုပြုချက်ကဏ္ဍတစ်ခုက recommendation to the state နိုင်ငံတော်ဆွေးရကိုအစုပြုချက်နောက်တစ်ခုကတော့ကျွန်တော်တို့ပြည်သူလူထုတွေအစိုးရမဟုတ်တဲ့ပြည်သူလူထုတွေကိုအစုပြုတဲ့ကဏ္ဍတစ်ခုရှိပါတယ်ကျွန်တော်တို့နိုင်ငံတော်ကိုအစုပြုတဲ့အချက်73ထဲမှာကျွန်တော်တစ်ခုပြီးတစ်ခုဒီမှာဦးဇလေတော်ကြီးများစီမှုကျွန်တော်တင်ပြပါမယ်နံပါတ်1ကျွန်တော်တို့ချင်းပြည်မှာခရီးယန်ဘာသာဝင်များရဲ့အမှတ်တင်ကြရဖြစ်တဲ့လက်ဝါးကားတိုင်များကိုဖြူနဲ့ဖြစ်စေခြင်းအများကြီးခံရပါတယ်အဲ့ဒီမှာအဲ့လိုဖြူနဲ့ဖြစ်စီထားတဲ့လက်ဝါးကားတိုင်တွေကိုတာဝန်ရှိသူတွေကပြန်လည်ပြီးတော့ထူထောင်ပေးဖို့ပြန်လည်ပြုပြင်ပေးဖို့ကျွန်တော်တို့ဆိုပြုပါတယ်အဲ့ဒါဘာကြောင့်လဲဆိုလို့ရှိရင်ပြီးခဲ့တဲ့ဆယ်စုနှစ်နှစ်ခုတွင်မှာချင်းပြည်နယ်တွင်မှာလက်ဝါးကားတိုင်ပေါင်း73ခုဖြူနဲ့ချင်းခံရတယ်အဲ့ဒီထဲမှာအများစုကလက်ဝါးကားတိုင်ကြီးကြီးတွေဖြစ်တယ်အဲ့ဒီနေရာတွေကိုအစားထိုးပြီးတော့စေတီပထူတွေခရိယာဘာသာဝင်တွေကိုအတင်းအဓမ္မခိုင်းပြီးတော့တိဆောက်ခိုင်းတာဖြစ်ပါတယ်အဲ့ဒါလူအခွင့်အရေးချိုးဖောက်မှုဘာလို့လဲဆိုတော့ဒီခုချိုးဖောက်ရကြတဲ့အတွက်ကြောင့်ဒီတာဝန်ရှိတဲ့ပုဂ္ဂိုလ်တွေကပြန်ပြီးတော့ထူထောင်ဖက်ထုတ်တင်တယ်ကျွန်တော်တို့ဆိုပြပါတယ်နံပါတ်2ချက်ကတော့တာသနာနယ်မြေပိုင်ဆိုင်ခွင့်ရရှိရန်ယုံကြည်ခြင်းအခြေခံသော NGO များဖွဲ့စည်းခွင့်မှတ်ပုံတင်ခွင့်ပြုရန်အဲ့ဒါဘာကြောင့်ဒီအဆိုထွက်လာတယ်ဆိုတော့ဒီဘာသာရေးကိုင်းပေါင်းစုံတီမှာအဲ့ဒီလူနည်းစုဘာသာဝင်ဖြစ်တဲ့လူတွေအတွက်ဒီလိုမျိုးသာသနာပိုင်းနေမြေရှောင်းရတဲ့အခါမှာအခက်အခဲတွေတွေ့နေရတာသူတို့တွေ့ရတယ်ပြီးတော့ဘာသာရေးကိုအခြေခံတဲ့လူမှုဖွဲ့စည်းနေတဲ့အချိန်မှာလည်းကန့်သက်ချုပ်ချယ်မှုတွေရှိနေတာကိုကျွန်တော်တွေ့ရတယ်အဲ့ဒါတွေမလုပ်သင့်ဘူးလို့ကျွန်တော်ယုံကြည်တယ်ဘာဖြစ်လို့လဲဆိုတော့နိုင်ငံတော်အစိုးရအနေနဲ့သူ့ပြည်တွင်းမှာရှိတဲ့တိုင်းသူပြည်သားအားလုံးလူမျိုးမရွေးဘာသာမရွေးသူတို့ရဲ့အခွင့်အရေးကိုလေးစားတာဝန်ရှိတယ်ကာကွယ်ပေးဖို့တာဝန်ရှိတယ်တူတက်ဖို့ဖြစ်အောင်လှုပ်ဆောင်ပေးဖို့တာဝန်ရှိတဲ့အတွက်ကြောင့်အဲ့ဒီဂိုင်းကနမခွဲပဲနဲ့လူမျိုးမခွဲပဲနဲ့ဘာသာမခွဲပဲနဲ့အဲ့ဒါအစိုးရစီမံမှတ်ပုံတင်တဲ့အခါမှာ
ท่านผู้คุยยาคุตอนนั้นมีไปในยาคุชนุสุขุทวารนับประตูชนรุพิธองสุญญมานางานมาตัดหน้ามุนท่านมีอายุสิบาร์ไอ้กองสมบัติเอริมาลูเนสุบาตาวินด้วยมาตุรุตัดหน้ามุนท่านกติทบเปราชิเอริอาริโอตุชูลูเนสุบาตาริโออาณาไปเนี่ยอธิมาตุเปชิมชิบาบุเอริตัวเจ้าตัดหน้ามุนท่านดีตัวแค่จงยาราชิบาร์เอริตัวเจ้าชนรุนับประตูมันเนี่ยพี่ท้องสุญญมาในนั้นมาดูเนสุบาตาวุพิเดเชคยามยาอีตัดนักมันสองกัดตูอติมหัดพิวเบียนสุพิโรจุนรุสุพิวท่าบาร์นับบัตรเลี้ยก็รอปิญญาอีจอมยาเวนบาตาอีสายาพิธาเชมยาจินจันเชมยาเพชาเบียนเอราบาลุดีสุพิวลาเตเลสโลชินจอมนิมากูบาตามหุเดทชาบาตายติวูกเลรียกให้นารุจินจังให้นารุชีเดตัวจองเอราดีฮาบาตายีบุเชมขันเดนายมาเอลูมิวมลกติมพูรุจุนรุยูซาเรเอริตัวจองดีปิญญายีจองยามาบาตายีสายเอทันเชมยาจินจังเชมยาเพชาเบียนจุนรุสุพิวบาเรนับบังนาตาลาเนสเตตัคุยจอมยากูปิญญายีวันจีฐานะอุรุทาชิปีบาตายีเนี่ยลูมิวยีกูเชมขันเอราบาพิลเวเดสุทลาเดเลสุลชินจนรุเนสเตตัคุยวันจีฐานะอุรุเลลาตรงแต่ปาร์เรอเจเลช่วยเหลือจับเอริมาเนสเตตัคุยวันจีฐานะสิทธิ์กับชาวบ้านท่าเรวันจีฐานะพิบสิทธิ์กับชาวบ้านท่าเรวันจีฐานะพิจารณาสิทธิ์กับชาวบ้านท่าเรวันจีฐานะปิญญาเปจ้องเนี่ยตัวทับเอริปิญญาเปจ้องเนี่ยมาลูมิวควายชาหุ่นดีชีระตัวใหญ่ปีโรบาตายอยากควายชาหุ่นดีชีระตัวใหญ่เอริจ้องจนรู้ดิลูมิวปิญญาเปจ้องเนี่ยมาลูมิวยี่อยากต่อแล้วก็บาตายอยากต่อแล้วก็ควายชาหุ่นดีชีเต็มบุรุษจนรู้ยงจีเร่นกปีโรปิญญายี่เนี่ยปัตตะเตฐานะโอสิทธิ์กับชาวไก่เนี่ยมุนจีฐานะมาการเต็มบุรุษจนรู้ยงจีเร่ปิญญาเปฐานะကိုปิญญามุนจีฐานะออกมาไม่ใช่เดียวรู้จนรู้ยงจีเร่ตัวเจ้าเอ็ดีสุพิวเช็คกูดินด้วยเช็คผิดเด้นับบัตรเช่าแต่ที่เมียเดียมีอะไรบาตาไตคนอาจารย์ถูกเปย์ยันอุปมาเรดิโอทีวีมีอะไรบาตาไตทุกรุ่นเคว้นเดียมเคว้นผิวยันถูกทำผิดเด้เอ้ยสุภาพก็หลับเลยสุรุชีเองจนรู้မြန်မာနိုင်ငံရဲ့မီဒီယာအဓိကမီဒီယာတွေမှာသတင်းတွေထူးသဖြင့်ရေဒီယို TV မှာ